ตัวเราเนี่ยไปเลยแต่ปรมาสัจจ์อันนี้ขึ้นมาที่ซ้ายอ๋อถ้าแม้ยินเสียงสกุลเนี่ยเปลี่ยนมาสกุลเนี่ยมาซาป่วยมาอ๋อแต่ว่าผมมาเล่าใจผมมาก็ยินนี่จบหรอยินนี่จบนี่ไงนี่นี่บ้าเด้อถ้าเอาเสร็จถ้าเอาเสร็จมีงานี่เดียวซาบิโอเพิ่งแก่ตอนนี้นี่จบอ๋อแล้วกูอยู่ชื่อเหรอนิ้วชี้ดีๆแต่เดี๋ยวดูไล่ๆจ้ะไล่ๆเลยไล่ๆจ้ะกูรู้ชาไล่ๆชาไล่ๆกูไล่ๆจ้ะเออนิ้วชี้ดีเนี่ยเปลี่
menu menu ဖြစ်နေရှင်။ menu ကအရင် menu တွေပါပဲအသေးစားတော့တလောက်ကြီးမရှိပါဘူး။အရင်တော့ဟို order အနေနဲ့ကျွန်တော်တို့ဓာတ်ပေါက်နဲ့ဟောဘတ်ထမင်းပေါ့။အကျွန်တော်ကဟိုအရင် menu ပဲစိုက်မှာတော့လောလောဆယ်ရောင်းတော့အဲ့နောက်ပိုင်းကျရင်တော့ကျွန်တော်ဓာတ်ပေါက်ကိုစိုက်မှာရောင်းဖို့အစီအစဉ်လေးတော့လုပ်ထားတယ်။ဒီနေ့တော့ဒါရောင်းမှုစားလို့ရတယ်။ဟုတ်။ဒါဒီနေ့ကကျွန်တော်တို့ဆိုင်ဖွင့်ပွဲကိုလာတဲ့ဆိုင်ဖွင့်ပွဲကိုလာတဲ့ဟိုအပရိသတ်တွေပဲပေါ့နော်။ဒါပေါက်ကလေးပေါ့။ဟိုရိုက်ထောက်တာ။အဲ့တော့ဒီဆိုင်စိတ်မှာကျတော့ဈေးနှုန်းကဘာပြောင်းလဲဖြစ်တော့ဈေးနှုန်းကအဲဆိုင်ဟောင်းနဲ့ပေးဟင်းပဲတက်သွား။တင်းရဟိုမှာတော့ကျွန်တော်တထုပ်ကားရတယ်ပေးပြီးတော့ရောင်းကြ။အဲဒီရောက်တော့ရောင်းလို့မရတော့ဘူး။အဲ့တထုပ်တထောင်ဖြစ်ပါဆိုင်ဒါပူတော့ပူတော့ပူများတာပေါ့နော်အရင်တည်းဟုတ်ကဲ့ဆဲတဲ့ပူများတယ်ပူလဲရောင်းရတယ်တထုပ်ထထောင်တက်လိုက်ပြီးမှလားပူပြီးတော့ရောင်းပါပူရောင်းရတယ်ဒီမှာကြားပါလိမ့်နည်းနည်းကျွန်တော်တို့ရက်ွက်ထဲရောက်တော့ဟိုမှာကတော့ဒူလေးအိမ်ဂျားရဲမဟုတ်ဘူးဒီမှာဒူလေးဂျားရဲဆိုတော့ကျွန်တော်ကမီနူးဇင်းလုံးတွေအကုန်လုံးတူတူပါပဲဟိုဘက်ဆိုင်ကနေဆိုင်ခွင့်ကြီးရောဆိုင်ခွင့်ကြီးကမနေ့စေနိုင်တော့ကတည်းကညနေ6ခွဲလောက်ဒီ9နာရီလောက်ဒီ9နာရီ9နာရီခွဲလောက်ဒီပေါ့เนาะဒါကြမှာရှိရင်ခွဲလောက်အဓိစိုက်ကြောင်းလိုက်တာပေါ့အဲ့တော့ဒီမှာစိုင်ဝတ်ခြေပေးနိုင်တာပြောလို့အာပေးဒီရောက်မှတော့မရရအောင်တော့ပေးနေရတယ်တော့ရှောက်ခိုင်ဖြစ်နေเนาะဟုတ်ဟုတ်သမီးစားတယ်ပေါ့7နာရီရရင်ပေါ့သမီးစားရင်အဲလိုသမီးစားရင်တော့ရှိရတော့ဆိုရင်တော့ဒီမှာအပေါ်တက်တွေကမပြီးသေးဘူးပေါ်တက်ပြီးတော့ကျွန်တော်လည်းဒီကြောင်းပါတော့တော့ဆိုတော့အဲလိုလို့ရှိတယ်ဟုတ်ဒီဟုတ်ညာလို့ရှိတယ်အဲ့တော့ဆရာအဲ့လိုဖြစ်သွားတော့ဘုရားတွေ့ချင်လာခဲ့ပါလားညကိုရှင်ဆန်းကိုတွေ့ချင်ရင်ဒါမှလားချိုးသူတွေ့ချင်ဒါမှလားအဲ့ဒါချိုးသူတွေ့ချင်လားအဲ့ဒါ new city ပြည်တယ်ကိုရှင်ဆန်းပြည်တယ်ချိုးသူပြည်တယ်ဘာသာလို့လဲအဲ့ပြည်တယ်ဒါအားလုံးကျမ်းမှာချက်လာကြပါသည်လို့ကျွန်တော်ဆိုင်အစ်ကလေးကိုလည်းအဲလာအားပေးကြပါဦးလို့အားပေးကြအောင်ချက်လာကြရင်လည်းဝင်ဝင်ခဲ့ပါဦးဆိုင်တဲ့ကလေးကိုလည်းလာပြီးတော့အားပေးပါလို့ဒါ order တွေလည်းလက်ခံနေပါတယ်အဲဂျန်ပေါက်ထောပတ်ထမင်းအဲမဲထောပတ်ထမင်းအုံထမင်း order ပါယူလို့ရပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ပြည့်တဲ့ကိုကျွန်တော်ပြောပြည့်တဲ့ဒီကျွန်တော်လည်းချစ်ပြီးကြပါဟုတ်ကဲ့ကျွန်တော်ချောပြေးနေပါကျွန်တော်တို့ဘဝပြေးနေပါဘာကြီးထွက်လာတာဒါဆိုဒီကျွန်တော်ဆိုင်တဲ့ကလေးကိုလည်းအားပေးကြပါအောင်လူသိသက်ကြီးကချမ်းမှချမ်းလာပြီးတော့အားလုံးလေးကောင်းကြပါစေကျေးဇူးပါကျေးဇူးပါ